လာပါရှင် Griffy Good Japan Company ကပြန်နေကြိုဆိုလိုက်ပါတယ်ညီမကြည့်ပြီးရှင်းတတ်ပါဟုတ်ကဲ့အခုကြည့်ပြီးတစ်ဆက်ပေးချင်တာကတော့ကြည့်ပြီးတို့ရဲ့ဒဝယ်မြို့မှာရှိတဲ့လောင်းလို့မြို့နယ်ပိုင်ဖြစ်တဲ့မောင်မဲရေတခွန်ဖြစ်ပါတယ်ဒီမောင်မဲရေတခွန်ဟာဆိုလို့ရှိရင်ကြည့်ပြီးတို့ဒီလန်ခီးချေနေတဲ့ကြည့်ပြီးတို့ပြောစရာကောင်းတဲ့ခရီးတစ်ခုအဖြစ်နဲ့ဒီရေတခွန်ဟာဆိုလို့ရှိရင်ဘယ်လောက်တောင်မှလှတယ်လဲဆိုတာကိုကြည့်ပြီးတို့နဲ့အတူဗီဒီယိုကလေးတွေကြည့်ရအောင်နော်မင်္ဂလာပါခင်ဗျာ Living Media နေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ခမော်ဆိုးပါခမော်ဆိုးဒီနေ့ရေတခေါ်လေးတစ်ခုသွားနေပါတယ်အဲရေတခေါ်ကကျတော့ဒဝယ်မြို့အနောက်ဘက်မှာရှိတဲ့ကပူရွာပေါ့နော်အဲကပူရွာနည်းနည်းကြော်လို့ရှိရင်ဒီရေတခေါ်ကိုရောက်တယ်နီးစိုးရေတခေါ်လို့လည်းပြောလို့ရတာပေါ့နော်ဒါပေမဲ့အဲရွာကနေပြီးတော့ထဲဝင်လာတဲ့အချိန်မှာတောလန်းတွေဖြတ်ကြော်လိုက်ရတာပေါ့နော်အဲတောလန်းတွေကကျတော့တချို့နေရာမှာကောင်းတယ်တချို့နေရာမှာဝက်ထားချေလဲရှိတာပေါ့နော်ထားတဲ့လမ်းလဲချေနေလဲရှိတယ်ဒါကြောင့်မို့စိုက်ကယ်နဲ့လာရတော့ပူစင်ပြတာပေါ့နော်ဒီကြတန်တွေတော့ကြားနေရတယ်ဗျာစိတ်ဝင်စားဖို့တော့တောင်းမဲ့ခြင်းနဲ့လမ်းလို့လည်းရှော့ရတယ်လာမယ်ဆိုလို့ရှိရင်တော့ရေပူလို့စားစရာလို့ပါတော့ပူကောင်းတာပေါ့နော်ထဲကနည်းနည်းထောက်ကြတော့လေဘာမှရောင်းသမားတွေလည်းပါလည်းမရှိဘူးဒီကူတော့ပါဝင်ဖြတ်ပေါ့နော်ဟိုမှာမြင်တွေ့နေရပြီနေတွေ့ကြတဲ့အတိုင်းပဲကျွန်တော်အခုမောင်မဲရေတခေါ်ရောက်ရှိနေပါပြီကဲကျွန်တော်မိတ်ဆွေများချက်ကြည့်လိုက်ပါဦးမောင်မဲရေတခေါ်ဘယ်လောက်လှလဲဆိုတော့ကျွန်တော်တခြားရေတခေါ်နဲ့တော့မတူဘူးပေါ့နော်အဆင့်တွေတော့ရှိတယ်ရေကူးလို့ရတဲ့နေရာလေးတော့ဒီမှာနည်းနည်းတော့ရှိတာပေါ့နော်ဒါပေမဲ့အပေါ်တစ်စိရှိသေးတယ်လို့ကျွန်တော်သိရပါတော့အဲ့ဆိုကျွန်တော်တို့ပေါ်တစ်စိတက်ကြအောင်နော်ကျွန်တော်တက်လာတာပေါ့နော်တဝဲတော့ရောက်ပြီကျွန်တော်အပေါ်တိဆက်တက်ကျင်နေရစိုက်ကြည့်လို့ခင်ဗျာဟုတ်ကဲ့အခုဆိုလို့ရှိရင်ဒီဗီဒီယိုကလစ်လေးကြည့်ပြီးသားပြီဆိုတော့ကြည့်ပြလို့နဲ့အတူထပ်တူထပ်မြတ်ပျော်ရွှင်ရလိမ့်မယ်လို့ကြည့်ပြီးကြည့်ပါတယ်ဒါကြောင့်မို့လို့ဒီမောင်မရေတခွန်လေးကိုမဖြစ်မနစ်သွားရောက်သေးတယ်လို့ကြည့်ပြီးတော့ comment ပေးချင်ပါတယ်ရှင်ဟုတ်ကဲ့နောက်ရက်တွေမှာလည်းကြည့်လို့ Griffy Good Japan Company ကနေပြီးတော့ဘယ်လိုစိတ်ဝင်စားပဲကောင်းတဲ့ information ဘယ်လိုမျိုးရေတခွန်တွေကိုတင်ဆက်ပေးဦးမလဲဆိုတာကိုစောင့်မျှော်အားပေးရင်းနဲ့ကြည့်ပြီးတော့ရဲ့ Griffy YouTube Griffy Facebook Page Griffy Instagram Griffy website တို့ကို like and follow လုပ်ဖို့မမေ့နဲ့เนาะအားလုံးကျေးဇူးတင်ပါတယ်ရှင်